အဲ့တော့အရင်ဘက်ကသင်ခန်းစာမှာဆရာတို့ဒီပူတောင်းရစစ်တာလေးအကြောင်းကိုသင်ပေးခဲ့ပြီးဒီတစ်ခေါက်သင်မှာတော့ပူအပ်အကြောင်းဖြစ်ပါတယ်အဲ့တော့ပူအပ်ရစစ်တာလေးကိုဆရာတို့ဘယ်နေရာမှာသုံးတာလဲပူတောင်းကဘာလုပ်တာလဲပူတောင်းကဆရာတို့ကဒီခလုတ်လေးနဲ့တွဲသုံးတယ်အများသောအားဖြင့်ခလုတ်ကိုနှဲ့ရင်ဆရာတို့က1ဖြစ်စေခြင်းနဲ့ခလုတ်ကိုမနှဲ့ရင်0ဖြစ်စေခြင်းနဲ့အဲ့ဒီမှာခလုတ်ကိုမနှိပ်ဘဲနဲ့1ဖြစ်နေလို့ဆရာတို့ကတေချာပေါက်0ဖြစ်အောင်လို့သူ့ကိုဆရာတို့က ground နဲ့ကိုညသွားဖြင့်သုံးတာကတော့ 4.7 kiloohm သုံးတယ်ဒီမှာဆရာအလွယ်1သုံးတာတကယ်တော့သုံးလေးရှိတာတော့ 4.7 kiloohm ကိုသုံးလေးရှိရဲ့နောက်မှာအဝါတန်းလေးနဲ့ပေါ့အဲ့တော့ဆရာတို့အနေနဲ့ဒီအပြင်ကခလုတ်တွေဆိုလို့ရှိရင်ဆရာတို့ခလုတ်နှိပ်လိုက်လို့ရှိရင်ဖွင့်နိုင်ပေါ့လေဆက်သွားတယ်ကာရန့်စီးသွားတယ်ဝိုင်းဖြစ်သွားတယ်ပေါ့အဲပြန်လွတ်လိုက်လို့ရှိရင်ဒါမှမဟုတ်ပြန်ပိတ်လိုက်လို့ရှိရင်လည်းဒီခလုတ်တွေက0ဖြစ်သွားတယ်ဒါသည်ဆရာတို့ကြုံတွေ့နေကြအနေထားအဲ့ဒီစနစ်တွေကိုဘာစနစ်လို့ခေါ်လဲဆိုတော့အတစ် high စနစ်လို့ခေါ်တယ်အဲ့တော့အတစ် high စနစ်ဆိုတာဘာလဲဆိုတော့ high ဖြစ်ရင်active ဖြစ်တယ်ဆိုတာကိုပြောတာပဲ active high စနစ်ဆိုတာ high ဖြစ်ရင် active ဖြစ်တဲ့စနစ်ကိုဆိုလိုတာဖြစ်တယ်1ဖြစ်လို့ရှိရင်ဒီ system ကို तू ကခိုင်းလိုက်တာပဲ1ဖြစ်တယ်ဆိုရင်အလုပ်လုပ်ခိုင်းတာပဲ0ဆိုရင်အလုပ်မလုပ်ခိုင်းဘူးဒါပေမဲ့တချို့နေရာတွေမှာ active လို့စနစ်ကိုဆရာတို့သုံးရတာရှိရဲ့အထူးသဖြင့်အခုဆရာတို့ဘယ်ချိန်မှာသုံးမလဲဆိုတော့ဒီ pull up လုပ်တဲ့ချိန်မှာဆရာတို့သုံးတယ်အဲ့တော့တချို့အချိန်တွေမှာဆရာတို့ကခလုတ်နှိပ်လိုက်လို့ရှင်0ဖြစ်သွားစေခြင်းနဲ့ခလုတ်မနှိပ်တဲ့အချိန်မှာ1ဖြစ်နေစေခြင်းနဲ့ကဲစဉ်းစားကြည့်အောင်ခလုတ်နှိပ်ရင်0ဖြစ်စေခြင်းတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကခလုတ်နှိပ်ရင်0နဲ့ဆက်သွားအောင် ground နဲ့ဆရာတို့ဆက်ပြီးလိုက်တယ်ကျိုးလေးကိုဆရာတို့နေရာရွှေ့လိုက်မယ် ground နဲ့ဆက်လိုက်အခုဆိုလို့ရှိရင်ခလုတ်နှိပ်ရင်သူဒီ0ဖြစ်သွားရမယ်ကဲကြည့်အောင်ဒီမှာဆိုလို့ရှိရင်ဆရာတို့ဒါလေးကိုခလုတ်နှိပ်ရင်0ဖြစ်မဖြစ်စမ်းကြည့်အောင် simulation စကြည့်လိုက်ခလုတ်မနှိပ်ဘဲနဲ့ဟိုသူက0ဖြစ်ရတယ်ဒီကိစ္စမှာကြတော့လေအဲ့တော့ခလုတ်နှိပ်ရင်လည်း0ပဲခလုတ်မနှိပ်ရင်လည်း0ပဲသူဒီဘာမှပြောင်းလဲမှုမရှိဘူးဒါကြောင့်ဆရာတို့ကခလုတ်မနှိပ်ရင်1ဖြစ်နေအောင်ဖန်တီးထားရမယ်။ဘာမှမနှိပ်ရင်သူ1ထွက်နေရမယ်။5ဖို့နဲ့ဆက်နေရမယ်။အဲ့တော့5ဖို့နဲ့ဆက်ဖို့အတွက်ဆိုလို့ရှင် D pin ကိုဆရာတို့က5ဖို့နဲ့ဆက်ပေးထားမယ်။အဲ့တော့ဒီနားကနေမဆက်တော့ဆရာဒီဘက်နားကနေဆက်မယ်။ဒီနှစ်ခုကဆက်နေတာဆိုတော့အတူတူပဲ 4.7 kiloohm resistor တစ်လုံးကိုယူလိုက်မယ်။5ဖို့နဲ့ဆရာကဒီ input ဖက်မဲ့ pin နဲ့ဘုလို့ဆက်ပေးလိုက်ဒါဒီဆရာတို့ဝါဇင်းလေးနဲ့ 4.7 kiloohm ဖြစ်ပါလေအခုဆိုလို့ရှိရင်ဆရာတို့ဒီကောင်ကို run ကြည့်မယ်ပြန်ပြီး run မယ်ဆိုလို့ရှိရင်အခုခလုတ်မနှိပ် 1 ခလုတ်နှိပ် 0 ဆရာတို့လိုချင်တဲ့အတိုင်းရသွားပြီဖြစ်တယ်အဲ့တော့သူဒီခလုတ်မနှိပ် on နေပြီးတော့အလေးဒီလေးဒီခလုတ်မနှိပ် on နေပြီးတော့ခလုတ်နှိပ် off တဲ့စနစ်ဖြစ်သွားပါတယ်ပြောင်းပြန်ဖြစ်သွားပါတယ်အဲ့လိုပြောင်းပြန်ဖြစ်သွားတဲ့စနစ်ကို active flow system လို့ခေါ်ပါတယ်။ဟောဒီ system လေးက active flow system ဖြစ်ပါတယ်။ဒါသည်ဆရာတို့ active flow ပေါ့။အဲ့ဒီပြပါလဲဆိုတော့ low ဖြစ်တဲ့ချိန်မှာ active ဖြစ်တာ။ zero ဖြစ်တဲ့ချိန်မှာ active ဖြစ်တာ။ zero ဖြစ်တဲ့ချိန်ကျမှအလုပ်လုပ်တဲ့စနစ်ကို active flow system လို့ခေါ်ပါတယ်။အခုဆရာတို့ဒီမှာ pull up အကြောင်းကိုကြည့်အောင် pull up pull down တစ်ခုလုံးကဆရာတို့တိကျတဲ့ logic state တွေဖြစ်နေအောင်လို့ဖန်တီးတာဖြစ်ပါတယ်တိကျတဲ့စနစ်တွေဆိုတာ0တော်လကောင်1တော်လကောင် i state တစ်ခုခုဖြစ်နေအောင်လို့ဆရာတို့ကရည်ရွယ်ပြီးတော့ဖန်တီးတာဖြစ်ပါတယ်အဲ့လိုမဖြစ်နေရင် float state မှာဖြစ်နေပါလိမ့်မယ်ဒါကြောင့်အဲ့လို float ဖြစ်မနေအောင်ဆရာတို့ကဒီပါဆိုလို့ရှိရင် pull up လုပ်ထားတယ်ခလုံးမနေရင်5ဘုံနဲ့ဆက်နေလိမ့်မယ်ခလုံးနှိပ် ground နဲ့ကိုဆွဲကြွားလိမ့်မယ်ဒီမှာခုခံမှုရှိနေတော့ဒီ5ဘုံသူမသွားတော့
အဲပူတောင်းကြတော့သူကခလုံးမနှိပ်လို့ရှိရင်သူကဒီမှာဟလာခလုံးမနှိပ်တဲ့အချိန်မှာ ground ကိုသူဆက်နေလိမ့်မယ်ခလုံးနှိပ်ရင်ဒီ5ဘူးနဲ့ဆက်သွားပြီးတော့ဒီ out ground back ကိုမစီးတော့ဘူးဒါသည်ဆရာတို့ပူ app နဲ့ပူတောင်းဖြစ်တယ်အဲ့တော့ပူတောင်းတွေကိုသုံးတဲ့အချိန်ဒီဘယ်အချိန်မှာသုံးလဲဆိုတော့ active height စနစ် height ဖြစ်ရင် active ဖြစ်တဲ့စနစ်တွေမှာသုံးတယ် pull up ကို active low စနစ်ဟလာ0ပေးမှာအလုပ်ထားလုပ်တဲ့ကောင်မျိုးကြရင် active ဒီဆရာတို့ဒီ pull up ကိုသုံးတယ် active low pull up ကိုသုံးပါတယ်အဲ့တော့ဒီလောက်ဆိုလို့ရှိရင်ဆရာတို့ဒီ pull up နဲ့ပူတောင်းအကြောင်းကိုအကျမ်းပြန်တော့တည်ဝါလောက်ပြီးလို့ယူဆပါတယ်အားလုံးကိုကျေးဇူးတင်ပါတယ်